ပဲခူးတိုင်းဒေသကြီးညောင်လေးပင်မြို့နယ်ပစွန်ချောင်းကျေးရွာအတွင်း drone နဲ့ဘုံပစ်ချဖောက်ခွေခဲ့တဲ့အတွက်အသက်16နှစ်အရွယ်လူငယ်တအူးတိဆုံးခဲ့ပြီးရိုင်းမှုတူအပါဝင်4ဦးဒဏ်ရာရှိခဲ့တယ်လို့မြန်မာနိုင်ငံရဲတပ်ဖွဲ့ကတရင်ထုတ်ပြန်ပါတယ်။ဧပြီလ17ရက်ည7နာရီအချိန်မှာညောင်လေးပင်မြို့နယ်ပစွန်ချောင်းကျေးရွာအတွင်းကိုအဖွဲ့စီစစ်ဆေးက drone ရှင်တွေအသုံးပြုပြီး drone ဘုံတွေပစ်ချဖောက်ခွေခဲ့တဲ့အတွက်အဆိုပါကျေးရွာနေရိုင်းမှုဖြစ်သူအသက်65နှစ်အရွယ်ဦးစန်းဦးရဲ့နေအိမ်ရှိစေဗီကန်အကွာမြေကြီးပေါ်ကို drone ဘုံတစ်လုံးကျရောက်ပောက်ကွဲခဲ့ပြီးအဲ့ဒီပောက်ကွဲမှုကြောင့်အခင်းဖြစ်နေရနေမှာရှိနေတဲ့ဦးစန်းဦးရဲ့သားဖြစ်သူအသက်16နှစ်အရွယ်မောင်အကာထက်မှဘုံသားထိမှန်ဒဏ်ရာရရှိကတေဆုံးသွားခဲ့တယ်လို့သိရပါတယ်။ဖြစ်စဉ်အတွင်းဦးစန်းဦးပါဝင်သူ့ရဲ့သမီးဖြစ်သူအသက်28နှစ်အရွယ်မအီအီဖြိုးနဲ့အသက်32နှစ်အရွယ်မတတ်တမိုးတရရင်းနေအသက်20အရွယ်မောင်မျိုးစဉ်ဦးတို့မှဘုံသားထိမှန်ဒဏ်ရာအတိအကျရရှိခဲ့ပြီးစေကူတာနိုင်ညောင်လေးပင်မြို့နယ်ပြည်သူ့စေယုံကြီးကိုပို့ဆောင်ထားတယ်လို့သိရပါတယ်။အထက်ပါဖြစ်စဉ်မှာကျေးရွာတွင် drone ရှင်အသုံးပြုပြီး drone ဘုံတွေပစ်ချဖောက်ခွဲခဲ့သူတွေကိုဖမ်းဆီးအရေးယူနိုင်ရင်းနဲ့နေမြေဒေသတည်ငြိမ်အေဂျင်စီတို့လုံခြုံရေးတပ်ဖွဲ့ဝင်တွေကလိုအပ်တဲ့လုံခြုံရေးလုပ်ငန်းစဉ်တွေနဲ့အညီဆက်လက်ဆောင်ရွက်လျက်ရှိတယ်လို့သိရပါတယ်။